allá la ve, ¿no? Ok, qui piano, ai voli. Guardi, come in e te vuoi lì? Te vuoi un po' più piano, se vuoi lì, no? Quindi mi sembra un po' più duro, se mai lui ha doi piano. Ne penso in ore, se no, in e più duro di più piano. Capite? Ok, beh, che? Siamo in e. Mi scende pro di papà la rivia, no? Tutto lì, ci dico un e via. Ok, va, qua è dai, ci dico, va, no? Qui, c'è una lì, pide, c'è lì, tutto il mare. C'è lì, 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 c'è ก้องอันนี้พี่อ่ะเมียอันนี้พี่ไลท์ด้วยเนี่ยนะพี่เนาะเนเน่นี่กุมันลีดิรอพี่ขันไปบ่าพี่เนาะกุมันลีดิรอละกว่ามากุมันลีดิมั่นน่ะลีดิเนี่ยเต็มไปด้วยกุมันลีดิชื่อลูกเนี่ยเพชรตัวเก่งเลยเต็มชูจาเลยพี่เนาะที่ชื่อเนี่ยนี่เนาะเอ๊ะน้อยไปมาเลยที่อ่ะ 10 ตัวเก่งเลยยูทูบอันนี้พี่เราเล่นไม่ได้เลยพี่เนาะอุปมาเราตัวจีบไปไล่ออนสี่ไปปีเลยสี่เลยด้วยแต่นี่จะอยากปีลีดีมาวันนี้เอาที่ชูอัปปีลุยอะไรพี่เนาะเดี๋ยวบอกเดี๋ยวบอกว่าที่มาลีสับไปคู่ได้เลยกับลูเล่คู่ได้เลยชอบเอาเทียนได้เลยเข้ามาเลยแล้ววันมาไปเก็บมาก็รอแล้ววันไม่สี่ดีเลยพี่เนาะอุปมาก็รอ มาจะดีอยู่เนาะจะดีเลยจังได้กูได้ป่าวอะไรเก๋ใส่ยาเปลี่ยนดีแกวีดอะไรด้วยวันอ๋อวันเล็บวันเล็บบ่าวเบ้เจ้าที่ไหนเด้ เก๋กูจะก็ตาลีเบ้ไปตัวเรื่อยแล้ววันมาเก๋กับลูกเลี้ยงสาวไปถล่มป่าวไอ้เด็กมาดูวันออกมาเจ้าเสียเปลี่ยนมีแล้วเจ้าเสียเปลี่ยนมาบิลล์ดอกเช่นเดียวกันเนาะที่เราเล่นชิมบุรีเดี๋ยวมาอารมณ์จันทร์เนาะ ตัวมันมีอยู่เยอะเฮ้ยมันเอาบ้านเนี่ยลุยเนี่ยไปเอาบ้านไปเจ๊เข้ามาดิเฮ้ยเนี่ยผมเจ๊เนี่ยเจ๊ของเราทำดีเนี่ย เก๋ยี่สิบตีนอะไรเอามาเลยเนาะมีมาเนาะไปได้เนาะไม่ได้ยุ่งยากเราต้องทำให้ใจเราสิ้นใจเนาะโอเคกูยังเนาะทีนี้วันนี้ เยาว์หลานได้ด้วยไปยาร้องที่เยาว์ผู้เยาว์อีกเนาะยูรีไม่สู้ยาร์ดยูรีอ่ะยิงแก่ด้วยแก้วเวนี่ยาร้องวันออกมาเราดีวันออกมาเว้ย โอเคที่ชูนี่เด็กมีกุยเด็กเนาะแต่บางทีขอได้เด็กเนาะ
ဖုန်းပြောင်းကိုဝင်ရင်ကျွန်တော်ပြောဝင်ပါဘူးပြောပြန်ပြီဘုံတော့ကတော့ဒီလောက်ဆက်လောင်းပါအေးဒါကအဲ့ဒါအမှန်တရားကိုပြောတယ်ဗျာ။ဒါကဘာသာမလဲ။ဘာလို့လကောင်းတာလဲ။အဲ့ဒါအရင်ကပြတော့အမေရိကန်ကကုလတယ်မဟုတ်ဘူးကြီးတာ။ကိုကြီးကိုနေတရားသူတွေကတော့တော့ပါဘူး။ကျွန်တော်ပြောတယ်။ကဲဝမ်းပါ။အဲအဲ့ဒါတော့ကျွန်တော်မပြောတတ်ဘူးကိုကြီး။ကျွန်တော်ကိုကြီးနေ။ငါတွေ့တဲ့နေပဲ။ကိုယ်ဖက်လာမလို့တော့။ကျွန်တော်ကနော်ดูว่ามาทีนี้เราล้วนเลยอาซีว่า YouTube อ่ะนี่ล้วนนี่ด่าหาตั้วเปียวมิว่าอาริโอมะนูมะนูนี่โหอ่ะဟုတ်လားကျွန်တော်တို့ထောင်ပေးရတယ်ကွာနော်ကျွန်တော်လည်းမပြောတတ်ပါဘူးကွာနော်ထောင်တိုင်းတို့မပါဘူးလို့ကျေးဇူးမကွာကလည်းကုချင်းနေပါဒီပါတယ်တို့ရင်လည်းတူကန်ထဲမှာရှိနေမှာပါကွာနော်ဘယ်လိုကုချင်းနဲ့ကွာကလည်းဆယ်ရှိတည်းရတယ်လို့ကဲဒီရှုနေတဲ့ညီကိုတွေပြန်နော်ဥပန်ပွဲဆိုတဲ့အတိုင်းဖိနိုင်နေပါကြကုန်ရပြီဗျကဲအောင်ပါလေကဲမကတော့3 1ပါဟုတ်တယ်ကိုကြီးဗျာနော်ဒီနေ့ဖြစ်တယ်ဗျဒီပါပါလေအကနဲလို့ဒီပါပါောင်းပါလေဥတ္တိပါဟယ်လိုဟယ်အခုဒီမာလေးကိုပန်းပွဲလာနေရတယ်လိုက်တော့လွှင့်ထားတယ်သူသူတည်းပဲရှိသေးတယ်ဟမ်ဟုတ်တယ်လို့နော်ဘာပဲပြီးနော်ဒီကြဲညီကိုရောနည်းနည်းလေးထားပြီးတော့တုံ့ပြန်ပြီးတယ်ဗျာနော်ဘယ်လိုကျွန်တော်ပြန်မပြေနိုင်ခင်လဲသိမဆိုးကြနိုင်ဗျာနော်ကဲရာသေးတယ်ရာသေးတယ်ကွန်ပျူတာတွေထားတယ်ကိုကြိတ်နဲ့ကဲပိုက်တို့ရတယ်ဗျာနော်ကိုသတိပါ
ကျွန်တော်မပြောခဲ့ပါဘူးဗျာနော်ကိုမဦးမင်းမင်းအဲ့အဲ့ဒီဘွယ်ကြည့်ရလို့မပြောခဲ့ပါဘူးညာတော့ဒီစပွဲကောင်းနေကြည့်ရလို့တော့ကျွန်တော်ပြောခဲ့ပါတယ်အဲ့မဲ့အဲ့စပွဲကောင်းနေရတော့ကိုရုတီနဲ့ကွာတဲ့တို့ပါနေတဲ့အတွက်ဒီနေ့ကတော့ကွာတဲ့တို့ပွဲတွေပြတ်သွားတယ်ဦးမင်းဘယ်တော့ဝိမတော့ဘူးဘာထိုးပြန်မှမလို့အောက်ဖုံးဘူးကဲဝေးတော့အမဟိုးအော်ပါကြသည်လေရောက်တိုက်ပဲကက်ချီဥတည်တာပင်နဲ့တက်မလာဘူးဗျာနော်ကျွန်တော်တဲ့အတော်မောနေပြီဗျကိုနေနေတိုင်းပြန်တော့ဒီနေ့အထက်ပွဲမရှိပါဘူးဗျာနော်ကဲမကတော့ခိုးအော်ပါရတယ်ဒီဘွယ်မှန်လို့မရဘူးကဲမကတော့ဟိုအော်ပါပဲရသေးတယ်ဒိတ်ကဲဝေးတော့ပါလေကိုမပတ်ဘူးလားအခုမခတ်ဘူးလားတဲ့ကျွန်တော်ချင်းမခတ်တတ်ပါဘူးပြန်တော့ဒီလေးပဲခတ်ခိုင်းပါတယ်လေအင်အားလူကသွားရီခောက်တယ်မခောက်ပါနဲ့လို့ကဲကြောင်းတိုက်ပေါင်းသွားပါလေဟုတ်ပါလေဦးငယ်โอเคตาลีซั่วပါအကူကြီးပြန်နော်လုံးသွားရကြမောမောအားမလို့ဒါလေးလည်းလုံးသွေးရောကဲဆိုင်ကြပြန်ပြီဟုတ်တယ်ဒီလုံးမမလာတော့ကိုကြီးရေဘရောမိွားတဲ့အတွက်အမတ်တမတ်တက်သွားတဲ့အတွက်ဖိုက်ဖို့ပါကဲနောက်ကြားထဲကနေပြီးတော့ဝေးသွားတယ်ဗျာနော်ကြသွားမယ်ဆိုရင်တော့အမတ်တမတ်တက်ယူသွားနိုင်တယ်ဗျာနောက်နေကိုဖိုက်ပါကဲဘရောဝေးသွားပါလေလက်နဲ့ကျင်းနေပါမှာအကြည့်ရတော့မင်းကဲကဘလူးလေးစားပဲတလုံးပောက်သွားတဲ့အတွက်စစ်ဟိုပါအသေးလေးဒီစိတ်ရှင်နာမယ်ကြောင်းတိုင်းနဲ့ကိုကျိတ်ဆိုင်မြန်ပြီကိုကျိတ်ဘရော့မိွားတဲ့အတွက် 74 ပါအဲ့မတ်တွေကတော့ကြည့်သေးလားဒီတွေကတော့အမတ်တွေတောက်လျှောက်အမတ်တွေယူထားရပြန်တော့အမကတော့ 74 ပါကျကြီးဝိုင်းချိတ်လိုက်ဒါသေးတယ်ကြောင်းတိုင်းကိုကျိတ်ကောင်းပါလေကို7ပါခဏလေးဟုတ်သက်တမ်းမှာမှပြောတာဒါ
这里不你爱不了来叫两个这老路不离危机不给压力的压力过年吧过年过年边哦给屋里啥呗过完年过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 年边哦没有哎呀那个老人没有没有没有给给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 张大三年里这边哎张大爷你过来边了是哎这哎吧，妈的呀，这大人面那边呢？兄弟，你不会边呢？太忙了，过来弄吧咯。他妈的，这里的那吧，阿皮用边呢？好的，哥。阿牛。半拉半把的米，奥利给，然后给点肉片，给点咯。给招待包我吧的，给马哥罗 A 十八，给 W 六三百一啊，他那边咯 ，W 六三百五啊，你记好没？咋地的？招待苦大的，招待呗，咋地的？吃苦吃大的。เอามาเร็วๆเนาะดีนี่ก็เตะเท่าดีก็ไม่ดีชาปวยอยู่ด้วยด้วย90บาโอเคบากูรู้อ่ะเนาะจริงๆบาเนี่ยเกมมาก็รอ19บากูบากอีเซ็งเนี่ยชื่ออึดป่วยเลยดิจี้อ่ะเป่วยเนี่ยเนาะသမားနေရောက်တော့တော့မရှင်နေသမားတွေပြပြပြနော်ပကင်သမားတွေအတွက်စိတ်တွေပဲတင်ပေးနိုင်တယ်ဗျာနော်မကတော့79ပါကဲဟိုဘက်ကတော့ចောင်းတိုက်တို့ကတော့အမတ်တွေအောက်ကနေလိုက်လာပြီဗျာနော်မကတော့79ပါနမတ်တော့ဟနေသေးတယ်ဗျာနော်အမီပဲတိုက်နိုင်အောင်မလားကြည့်အောင်ဗျာနော်ဒါသေးတယ်ဝလေးတင်မယ်နေသွားတယ်ဝင်ရေးထည့်ထားပြင်နဲ့နောက်ထပ်တမတ်ထပ်ယူသွားတဲ့အတွက်အိတ်နိုင်ပါအားကြီးလေဘုတ်တမတ်တာလားအားကြီးပါအေးရသေးတယ်ရသေးတယ်ရသေးတယ်ကဲသူရဲ့တင်းကြီးနေရတော့ကိုကြိတ်အတွက်အကြိတ်ဖြေတွေ့နေတယ်တွေ့နေတယ်ဗျာနော်အမကတော့98ပါကျွေးတင်ကြီးနေရတော့အခုချိန်ကြီးတော့မာရင်နေနေတော့မယ်ဗျာနော်ရာသေးတယ်ကြောင်းတိုင်းခုထားတယ်ကြောင်းတိုင်းနဲ့ပွင့်သွားတယ်တော့ပွင့်သွားတယ်ဗျာနော်ကဲမကတော့အိမ်နိုင်ပါยาดีดิครับพี่เชเกชิวก็တော့ตัวนี้ตีนว่าပြီးတော့กูเจ๊เมียนกันว่าเปียเนาะตัวนี้ก้องเลยครับ98บาวีตัวไปดิเนี่ยมาก็တော့ไอ้9บา
ကဲသူပြိုက်တင်လာပြန်ပြီကြိုက်သေးပြီပဲဗျာနော်နိုင်အိတ်ပါအပေါ်ကဗျာအပေါ်ကဒီကျိုးမဟုတ်ငုံမနေနော်ခေါင်းကြီးပါသွားမယ်နော်ကဲဒီစိန်တင်လာတယ်ဆွဲလေးမှာအိုးတန်းအိတ်ပါခေါင်းကြီးခေါင်းကြီးဟုတ်တယ်ဝီးပြန်နော်ဝီးပြောလို့ပါတယ်နော်ဒီเอကိုဂျိတ်ဘရောမိွားတဲ့အတွက်လဲမကြောက်ပေါက်လာပါလေဗျာနော်ကိုတို့ညောင်းနေနေတဲ့ကြောက်ပေါက်မတက်ရက်ပြလေဗျာနော်အမကြောက်ပေါက်မဘလောက်တော့ဦးဆုံး11 8ပါကဲမကတော့11 8ပါဗျာနော်โอเคပါဘူးဗျာနော်ဒီလာဒီလာဟေးရသေးတယ်ကပလူလေးဆဲထားတယ်အလူကြီးအလူကြီးရသေးတယ်ကောင်းပါလေ28ဖြစ်သွားပါပြီကဲမကတော့28ပါဗျာနော်အဲ့ကျွဲပါခေါင်းကြီးအမှန်မသိရတရားလားကဲကျောင်းတိုင်းလှိထားတယ်အတူလေးဟေးဒါလေးတယ်စိတ်ပဲဟိုဟုတ်တယ်ဗျာလေးမြန်မာလေးပါပါတယ်ဟုတ်ပါဟောရချူပါဘူးဟောတယ်အမှန်တရားကြီးချူပါချူပါကြီးဟာလေးပါဘူးလားမြန်မာလေးနော်ဟဲ့တီလီယအဆင်မပြေနေကြိုပြီးမှာနော်တရားစပတ်တော်မြန်မာရှိပြီဗျာနော်တရားစပတ်တော်ကဒီမှာရှိနေတဲ့ညီလူတွေလည်းစပတ်တော်ကရှိနေတဲ့ညီလူတွေလည်းအဆင်ပြေကြလာမှုပြီဗျာနော်လူကြီးလူကြီးကဲလိမ့်မဆယ်ပြင်မဲ့ရက်ဆက်သွားရပြန်နော်ဟုတ်ပါတယ်အနေဟိုချက်မှလေးဟုတ်တယ်တုံမကိုတိုင်ခံစားမှုမှသိခံသိမှာပါလေနော်ကဲဒီစိန်တင်အောင်မဲ့ကဲအပေါ်မှာခြေကုန်ညပြီညီကုန်ညပြီပြန်နော်ဟုတ်ကြပါပြီကဲမကတော့နိုင်တွဲတယ်ဗျာနော်ပရိုပါခဲ့ပါလေတွဲနိုင်ပါဟုတ်ကြပါပြီကဲနိုင်ကျွဲပါကဲမကတော့နိုင်ကျွဲပါကျွန်တော်ကတူပါမူရီးလေကောင်းပါလေစပချိတ်တွဲနိုင်ရပါမင်းမင်းကိုနှိုက်ကြတော့မမိတယ်ဟောဒါလေးတွေ
ပါဝင်နိုင်တွေ့ပါဒါတိတယ်လူကြီးလူကြီးကောင်းပါလေဒီကတော့ကြိတ်ပြီးတော့ကျော်ရတယ်ဗျာနော်ကျော်ချင်းလေးချသွားတယ်ဗျာဒါလေးပဲဖတ်ပြီးတော့ကျောင်းတိုက်ခုထားတယ်ကျောင်းတိုက်နဲ့ဤစိန်ဤစိန်ကျောင်းတိုက်ကောင်းပါလေဟုတ်ကဲ့ကျဲ့ပါနိုင်တွေ့ပါလူကြီးပဲလူကြီးပဲကောင်းပါလေဒါလေးတွေဒီစိန်တင်ထားတယ်ကျောင်းတိုင်းကဲစိုင်မြန်ပြီဟိုးလိမ့်ကလိမ့်ကနဲ့ဘက်ကကိုကြီးဘက်ကိုကြောက်သွားတယ်ဗျာနော်ကဲပြီးတယ်ကတော့ချုပ်မထားဘူးဗျာနော်ထာဝရမန်ယူကငိမ့်ခံလားမသိဘူးကဲငိမ့်ခံလားမသိဘူးဗျာနော်ကျွန်တော်တကယ်ကြီးငိမ့်ခံလားတဲ့လူကြီးပဲကဲဘော့မိသွားတယ်ဗျာနော်နော်ဟုတ်လားတန်းတွဲပါလေဗန်လာတန်းလာမူကဲဤစိန်စပစ်ပြောင်းထိုးရတဲ့ကဲမကတော့တွဲတန်းနေဗျာနော်ဒီဘက်ကကုကြီးတို့ကတော့နှမတ်အတာကြီးယူထားတော့ပဲဗျာနော်တကယ်ဒင်းကြားမှတ်တဲ့တွေတော့အမှတ်တွေကြောက်လာပြီဗျာနော်ဝေးသွားပါလေတွဲတန်းပါတန်းတွဲပါစပစ်ချိန်ထားပါလေကဲဒီကတော့ချီဦးရဲ့စပေးပြောင်းထိုးမယ်ဗျာနော်တွဲတန်ပါခန်းလေးထိုးမယ်ဗျာနော်ချူရတာကွာလာပြီလက်ပွားလာပြီအဲ့ဒါနဲ့ချီဦးကကွာငါ့ကိုချောင်းပါအဲ့လိုလက်ပွားလာပြီသူနဲ့ဒီလိုကျွန်တော်နဲ့ဒီလိုဟေးဘောဒီကျော်ကျွန်တော်ဘောဒီကျော်အထမိုးတယ်မမီဦးလားကွာတန်းတွဲပါကောင်းပါလေကဲခြေဦးရဲ့ကြံညို့တော့ကိုချိတ်ပြည့်ပြီးတော့ပြန်သွားတယ်ဗျာနော်ကဲစပစ်တလုံးပေါက်ရတဲ့ဟုတ်တန်းပြစ်သွားပြီဗျာနော်ကဲဂိမ်းပွိုင်းနေမှာတော့နှမအလိုပဲလူတော့နေဗျာနော်ကဲသပိတီနေပဲအမတ်ရှာနိုင်မလားစေရင်နေနေပဲအမတ်ထက်ယူသွားမလားသက်ကြည့်အောင်ဗျာနော်ရသေးတယ်ကဲဘောမိထားပြီနဲ့ဟိုအမိုးထိသွားတဲ့အတွက်သပိချင်းတန်းဟုတ်ပါဒါတော့ဒီဘွဲတော့တင်းမွဲတောင်ပြန်ဖြစ်သွားနိုင်တယ်ဗျာနော်။ဒါသိနေ။ကျန်ကအမီကြီး။ကဲ။ကြောင်းတိုက်ဖောင်းသွားပြန်ပြီဗျာနော်။ဟုတ်။ဖောင်းလိုက်ပါလား။တော့မိပြီနဲ့အကြမှာဖောင်းသွားတယ်ဗျာ။ဟေး။ဖောင်းတယ်စပိဒီဦးစပိ။ကဲမကတော့ point 10ဒီဝက်ဆပ်ပဲရှာပွေသွားတဲ့အတွက် point တန်းနေပါသလုံးကိန်းဖြစ်နေပြီဗျာနော်
ရသေးတယ်ဒီစိန်တင်အောင်မယ်ကြောင်းတိုက်ကိုကျိတ်ဆိုင်ပြန်ပြီတန်းပွိုင်ပါရဲ့ဒီလေးလေကိုချောက်ပေါက်ကိုကိုကျိတ်ကိုလည်းပြုံးဝင်ပေးပါဦးကဲဟိုဘက်ကလိမ္မာလေးစပိတ်ထိုးမယ်ဗျာနော်ကဲအလုံးကြီးเอ้ยบรอดิมีวาเนี่ยมีเนาะโอเคเนี่ยเนาะสีมาอีเนี่ยลาได้มาพี่ครับนอกเนี่ยไอ้ป่วยนี่ยีนี่เนาะโอเคนอกได้ชิงลงตะลงเลยว่าช่วยตัวเปลี่ยนมาพี่โอเคเราตีนซ่าได้ตําริจิกก็တော့นอกแท้ชิงลงตะลงมาเหล่งว้าเปลี่ยนมีเปียเนาะแล้วใส่ไล่ตายชิงลงตะลงโจ้ว่าเปลี่ยนอยู่เปียเนาะเก๋จิ๋วโดซับิตะลงเก็งล่ะดาวดิเก๋จิ๋วเสบินเนี่ยเปลี่ยนถั่วตัวเลยเปียเนาะเอ๊ะอะห่าမျိုးจ๋าเลยยินเนาะเต้เลี้ดิไปเก๋งหูเลยโตเก๋လုံးမလုံးဘူးเนาะအဝေးကနေပြန်เนาะလုံးမလုံးဘူးเนาะဒီနေ့ဒါမှမပြုံးမယ်လို့ကဲဆိုင်အေးကဲကဘလူးလေးစတရတယ်ကဲကိုကြိတ်ကောင်းပါတယ်ကဲဆပ်ချိန်ပွိုင်းတန်းပါအလူကြီးလို့အော်လိုက်ကြရတယ်ကဂက်တီလေးပြီးကြရတာအိုင်းငါဘာတုံးနေတို့ဘုံတို့ပြောကြည့်လို့ဟိုကလူကြီးလို့အသာပိုက်ချက်ကန်ရဘုံလုံးကြီးလို့ဟိုနိုင်တော့အော်ရတယ်ပြည့်ရပါသေးတယ်ကြီးစိတ်ကြောင်းတိုက်ပွဲသိမ့်သွားပါပြီငါမတ်ဒီမတ်နဲ့